ွက်ကပေါ့နော်ဒီနိုင်ငံတကာဟိုပေါ့နော်ပြသဖို့ခွင့်ရရတယ်ဆိုတဲ့ဟာကမြို့သူတို့အတွက်ကပထမအဆုံးပေါ့နော်ကိုယ့်ရဲ့ record လို့လည်းပြောလို့ရပါတယ်ပေါ့နော်ဆိုတော့တကယ်လို့ဒီဘက်ကလည်းစူးစမ်းမဲ့ပေါ့နော်အရေးချီကိုခွန်အားတွေရှိတယ်ထုတ်လို့ဒီလိုဖြစ်တယ်ဆိုတော့ကျွန်မပဲပြောအဲ့တော့အခုရရှိတဲ့ဒီလိုထုတ်လို့ဒီခွန်မှာမြို့သူပါဝင်ခွင့်ရပြီးတော့ပြည်တွင်းက star တွေအပြင်ကိုနိုင်ငံတကာကပေါ့နော်ဒီမျိုးရုပ်ဆောင်ပိုင်းဆိုင်ရာကိုလည်းတကယ်ကိုပေါ့နော်ယူရဆိုယူရမှာတကယ်ကိုနာမည်ကြီးတယ်ယူရကသူဆောင်ပညာရှင်တွေပြီးတော့ဂျပန်ကပညာရှင်တွေပြီးတော့မြို့သူတွေဒီဒီ DOB တွေနောက်ဒီစစ်မှန်ဆိုင်ရာတွေကလည်းတကယ်ကိုကဘာကျော်နေတဲ့ပေါ့နော်ဒီလိုမျိုးတွေပညာရှင်တွေပေါ့အဲ့ဒါတွေပညာရှင်တွေဆိုတာရှိတယ်ဆိုတော့သူတို့ရဲ့အမြင်မှာမြို့သူကပေါ့နော်ဟိုပုဂ္ဂိုလ်ကိုပြည့်ပြည့်စုံနေခြင်းနဲ့ဆိုတော့မြို့သူအဲ့ဒါတော့လောဘကြီးသွားတာပေါ့နော်ဆိုတော့အဲ့လိုမပေါင်းမရမယ်ဆိုတော့မြို့သူတက္ကသိုလ်ကကံကောင်းခြင်းတစ်ခုပါပဲအာပေါ့နော်ပထမဆုံးတော့ college ဖြစ်ကောင်းဖြစ်နေတယ်အဲ့လိုဖြစ်အောင်စူးစမ်းကြတာမြို့သူအမောင်းတော့မခံရဘူးပေါ့နော်ဘာလို့မြို့သူကနေ့တိုင်းကိုမျက်နှာကိုမှန်နေကြည်လာရတယ်ကိုကြည်လာတဲ့ရုပ်ရှင်ကားတွေကလည်းပေါ့နော်ခုနလိုမျိုးကိုနှမ်းမှုနေတဲ့ကားတွေအများကြီးရှိတာပေါ့ဆိုတော့မြို့သူဦးမျိုးကပြောဘူးလေရှင်မြို့သူကဘာပြောဆိုနေလုံနေရတဲ့နေ့ item လားသူကကြောက်တော့ဘာလို့မော်ဦးမျိုးတမိတို့တမိ item မဟုတ်ဘူးလေအဲ့နေလုံနေတဲ့ item မဟုတ်ဘူးလေနေလုံနေရနေကြိုက်တဲ့အဲ့မြို့သူကြိုက်တဲ့ဇက်ကောင်တွေမြို့သူကနှမ်းမှုထားတဲ့အရာတွေကမြို့သူလည်းဘာလို့လူတွေကမျိုးလုံးနဲ့ကြည့်လဲအဲ့မျိုးလုံးကအမြင်ကိုပုံနောက်ကမှတ်အော်တော့ကမ္ဘာပြည်မှာတော့အိုးခိုင်းစီဖို့တော့ပြန်သွားတာဆိုတော့ခါကြတော့မြတ်သူအဲ့ဒီဟာကိုဒီတုန်းကဒီနေ့ပွဲထွက်ချင်တယ်ပေါ့နော်မြတ်စူးစမ်းချင်တယ်မြတ်သူကကိုယ့်ကိုယ်ကိုစူးစမ်းဖို့တော့ကိုယ့်ကိုမောင်းတင်တာလေဟောပဲရှင်ကဲတော့ပိုးတော့အရင်ထက်ပိုးတော့ဟိုကြီးသွားတယ်ရှင်အရင်တော့မြတ်သူပေါ့နော်အမော်ရဲမြတ်သူမော်ရဲမင်းသမီးမြတ်သူပေါ့ခုတော့မဟုတ်တော့အကယ်ဒမီမြတ်သူဆိုတော့ဒီနာမည်တစ်ခုရဲ့နောက်မှာမြတ်သူလက်လွတ်လပ်ရတဲ့အလုပ်တွေရောလက်လွတ်လပ်ရတဲ့ဇာတ်ကားတွေရောပေါ့နော်ကိုယ့်ရဲ့နောက်ဘက်အတွက်ထိန်းရတဲ့အရာတွေရောအများကြီးဖြစ်သွားတယ်နော်ဆိုတော့အကုန်လုံးကဒီဝိစားစီမိုဘိုင်းဝယ်မြင်ကြလိမ့်မယ်။အမမြတ်သူဝတ်တယ်။ဆိုတော့အားထိမအောင်ဝိစားဝတ်နေတာပဲခိုက်တယ်။ဆိုမဟုတ်ဘူးနောက်ရနောက်ကမှမြတ်သူတွေထိရတဲ့အရာတွေကမြတ်သူပြောရင်ပြောဖို့တော့မပြောတော့ဘူးပေါ့။ဒါပေမဲ့မြတ်သူအများကြီးရှိပါတယ်။ဟိုလက်မခံစဉ်းစားပြီးတော့ရိုက်ချင်မိမယ်။အရင်စိတ်နဲ့ဆိုရိုက်ချင်မိမယ်။တကယ်လို့မြတ်သူဆိုရင်နာမည်တစ်ခုနဲ့မရိုက်ဘဲနဲ့ညီလိုက်ရတဲ့တချို့တကားလေးတွေရှိနော်အဲ့ဒါအပြင်ကခုနလိုမျိုးပေါ့မြတ်သူအလုပ်တွေပေါ့တချို့အလုပ်တွေဆိုတော့ပေါ့နော်ထိန်းသိမ်းပြီးတော့လက်ခံရတဲ့အရာရှိတယ်ဘာလို့ပြောလဲအများကြီးပါပဲဘာဆိုတော့အကယ်ဒမီဆိုတော့မြန်မာနိုင်ငံတင်ကားလုံးကရုပ်ရှင်ချစ်ပိတ်သက်တွေရောမြန်မာအားလုံးကမြန်မာမှန်တယ်ဆိုအကယ်ဒမီအကုန်လုံးတန်ဖိုးထားတယ်ရုပ်ရှင်ရင်တမမှာမဟုတ်ဘူးရှင်အကယ်ဒမီဆိုတဲ့အရာလူသားရဲ့ရှင်ကဒါတန်ဖိုးထားရတဲ့အရာဖြစ်တယ်ပါဘယ်တော့ဒါကကိုယ်စီမှာရှိရဆိုမရှိသေးတဲ့လူတွေကကိုယ်ကိုတန်ဖိုးထားရသူတို့အရင်တန်ဖိုးထားတဲ့အရာကိုယ်စီမှာရှိပြီးပေါ့တကူကြီးတန်ဖိုးထားရတယ်နော်ဆိုတော့အဲ့ဒီကတော့အများကြီးနောက်တော့လည်းအဲ့ဒီကြောင့်ပဲကိုကွာဒီထက်ပိုပြီးမြင့်လာတယ်ခံစားရတယ်။အများရဲ့ပိုပြီးတော့ပေါ့နော်ဂူးဆိုင်ချင်းချစ်ချစ်မြတ်တာပေးချင်းအလေးပေးချင်းတွေလည်းအကယ်ဒမီကြောင့်ပိုပြီးရတယ်လို့သူခံစားရတယ်။အဲ့ဒီအရာလည်းပျော်ရွှင်ချင်လို့ရတယ်။ဒီကွာမှာဒီအရာလေးတစ်ခုရှိတာကိုတို့အရန်ကိုပေါ့နော်ဂူးယူစရာကောင်းတဲ့အရာဖြစ်တယ်။အဲ့ဒီကမြင့်သူပေါ့နော်အမြဲတမ်းအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်ရှင်။အဲ့ဒီပေါ့နော်ဟိုကိုလုံနိုင်တဲ့ကုန်ပြီတဲ့ညံလောက်နေတာနော်ချို့ကြည့်တဲ့ညံမပြီးရရှိမှလည်းချို့ရမတွေ့တတ်တာရှိတယ်အဲ့လိုຢာတွေကလွဲညံသူကိုရဲ့ကိုဇွမ်းညံဇွမ်းရှိတယ်များအားလုံးတော့မြတ်သူအကောင်းဆုံးဖြစ်အောင်နောက်တော့အကောင်းဆုံးဆိုတာကိုအကောင်းဆုံးတည်ဆောက်တယ်အဲ့လိုတည်ဆောက်နိုင်မှပဲပြန်ရတဲ့အကောင်းဆုံးကိုကိုခံစားရအောင်ဒီကမြတ်သူကို life ကိုအကောင်းဆုံးဖြစ်အောင်တည်ဆောက်နေတာဒါဆက်ပြောပိတ်သက်ကိုချစ်လို့အကောင်းဆုံးကြိုးစားတယ်တကယ်တော့အဲ့ဒါညာနေတာကိုချစ်လို့ကိုအလုပ်ကိုတန်ဖိုးထားမှာကိုလူရတန်ဖိုးထားမယ်ဆိုတော့ဒီကိုကောင်းချင်ကြိုးစားတည်ဆောက်ပါစေအဲ့လိုကြိုးစားတည်ဆောက်နေမှာအဲ့ဒီဟာတွေကရလက်ကောင်းတွေကနေပြီးတော့ပြည့်တဲ့တည်းချစ်လာတဲ့ကိုလူရကိုတန်ဖိုးထားလာကြတယ်အဓိကကိုကိုတန်ဖိုးထားမှာအများသူကကိုတန်ဖိုးထားဆိုတော့ကိုအကောင်းဆုံးလုပ်မှာအများသူကလည်းကိုစီအကောင်းဆုံးနေကြပေးမှာနော်ဆိုတော့အဲ့လိုမျိုးတွေစိတ်နဲ့ကြိုးစားနေပါတယ်လို့ပြောချင်ပါတယ်ပြီးတော့မှာပါသွားခဲ့တဲ့ခုနကမြစ်သူထားချက်စီမပြောမြန်နေအခါကျမှမသိနေတဲ့ပြောတာမျိုးရှိကောင်းရှိရင်အားလုံးကိုတောင်းပါမြစ်သူကခဏလေးပြောရင်ဟိုရုပ်ကျိုးရတဲ့သက်ဆောင်မှာဘာလို့ဆိုမြစ်သူကဘောနောကိုအရင်ကလေးကလည်းမြန်မြန်ဖြည်းဖြည်းချင်းကြက်လာရတာမြတ်သမားဘုံကနေပြည့်တဲ့ချောင်းသွားတယ်ဆိုမြတ်သမားမရှိဘူးရှင့်ပြည့်တဲ့အချိန်ကိုဖြည်းဖြည်းချင်းတဲ့ရတာမြတ်သမားတို့ရဲ့